Heaven Generation Youth လူငယ်တွေကိုနောက်ဘက်တော့နဲ့ online ကနေဝင်ကပေးခွင့်ရတဲ့အတွက်ဝမ်းမြောက်မိတယ်ဆိုတော့ဒီနေ့ကျွန်တော်ခဏလောက်စဉ်းနှလုံးသူကဖះထံကိုဦးလဲပြီးမှဖះကျွန်တော်တို့ကဘာပြောမလဲဆိုတာကိုဒီနေ့ကျွန်တော်တို့အနေငယ်နောက်ဘက်တော့ထဲကနေဆင်ခြင်ခွန်အားယူကြရအောင်လို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်ဆိုတော့ကပ္ပဦးကျမ်းအခန်းကြီး7ကိုနည်းနည်းဖတ်ချင်တယ်ကပ္ပဦးကျမ်းအခန်းကြီး7အငယ်1ကနေ4ထာဝရဘုရားသည်လည်းအာဗြဟံကိုခေါ်တော်မူ၍တင်ဤပြည်နှင့်တကွအမျိုးသားချင်းပေါက်ဖော်များထဲကထွက်ပြီးလျင်ငါပြလက်တတ်သောပြည်သို့တွားလော့ငါဒီတင့်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍တင်ဤနာမကိုကြီးမြတ်စေမည်တင်ဒီကောင်းကြီးခံရသောသူဖြစ်လိမ့်မည်တင့်ကိုကောင်းကြီးပေးသောသူကိုငါကောင်းကြီးပေးမည်တင့်ကိုကျိန်ဆဲသောသူကိုငါကျိန်ဆဲမည်တင့်အားဖြင့်လည်းလူမျိုးအပေါင်းတို့သည်ကောင်းကြီးမင်္ဂလာကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ထိုတို့ထာဝရဘုရားမိန့်တော်မူသည့်အတိုင်းအာဗြဟံထွက်သွား၍လောသလည်းလိုက်လေ၏ဆိုတော့ဒီစကားဒီအကြောင်းအရာကတော့ကျွန်တော်တို့အာဗြဟံရဲ့အကြောင်းအရာကိုကျွန်တော်တို့ဖတ်ရတာဖြစ်တယ်ဒါပေမဲ့ကျွန်တော်ဒီနေ့ဝေငှပေးချင်တာကတော့အာဗြဟံရဲ့အကြောင်းအရာထဲကအဓိကမဟုတ်ပဲနဲ့ဒီနေ့လောသရဲ့အသက်တာထဲကနေပြီးမှလူငယ်တွေအတွက်ကျွန်တော်ခွန်အားပေးချင်တာဖြစ်တယ်ဆိုတော့ဒီဖြစ်ပျက်မှာကျွန်တော်တို့တွေ့ရလဲဆိုရင်ဖခင်ကအာဗြဟံကိုခေါ်တယ်ကောင်းကြီးပေးမယ်နေပြည်ကနေထွက်ဖို့အမျိုးသားချင်းပေါပေါ်ထဲကနေထွက်ဖို့ဖခင်ပြညွန်တဲ့နေရာကိုတွားဖို့ဖခင်ကအာဗြဟံကိုခေါ်တဲ့အခါမှာအာဗြဟံကထွက်လာတယ်လောသလည်းလိုက်လာတယ်ဆိုတော့ဒီနေရာမှာလောသကဘဒုနောက်ကိုလိုက်လာလဲဆိုရင်အာဗြဟံနောက်ကိုလိုက်လာတာဖြစ်တယ်သူလောသဆိုတာဘာတူလဲဆိုရင်အာဗြဟံရဲ့တူလေးတော်တယ်အာဗြဟံမကြီးကို3ယောက်ရှိတယ်သူအကိုရဲ့သားဖြစ်တယ်ခါရန်ရဲ့သားဖြစ်တယ်ဆိုတော့ခါရန်ရဲ့သားကိုအာဗြဟံကကပောက်ကျမ်းခန်းကြီး7မှာကတည်းကသူပဲခေါ်လာခဲ့တာဖြစ်တယ်အခုဒီနေရာကနေနောက်ထပ်ဆက်သွားဖို့ဖခင်ကပြောတဲ့အခါမှာလည်းပဲအာဗြဟံကလောသကိုခေါ်လာတယ်လောသလည်းလိုက်လာတယ်ဆိုတော့အာဗြဟံကိုဖခင်တခင်ဂတိပေးတဲ့အတိုင်းအာဗြဟံကိုကောင်းကြီးပေးမယ်ဆိုတဲ့အတိုင်းအာဗြဟံကောင်းကြီးခံစားရတယ်လို့အာဗြဟံနားမှာနေတဲ့လောသလည်းပဲကောင်းကြီးခံစားရတယ်အာဗြဟံတိုးနွားတွေများပြားလာတယ်လို့လောသလည်းတိုးနွားတွေများပြားလာတယ်အာဗြဟံကကောင်းကြီးပိုင်းဆိုင်ရာမှာပွားများလာတယ်လို့ပဲလောသလည်းပဲကောင်းကြီးတွေပွားများလာတယ်အယုတ်ဆွဆုံးပြောရရင်အာဗြဟံကအေဂုတ္တုပြည်ကိုရောက်သွားတယ်အေဂုတ္တုပြည်မှာအာဗြဟံကသူ့ရဲ့မယားစာရာကိုမယားမဟုတ်ဘဲနဲ့သူ့ရဲ့ညီမပါလို့သူဟာလိမ်မိသွားတယ်သူလိမ်လိုက်တယ်လိမ်ပေမဲ့လည်းဖခင်ကသူ့ကိုပြန်ပြီးကာကွယ်တယ်ဖခင်ကသူ့ကိုပြန်ပြီးမှအဲ့ဒီပြည်ကနေပြန်ကယ်ထုတ်တယ်ဆိုတော့ပြန်ကယ်ထုတ်တဲ့အခါမှာသူ့မိန်းမကိုလည်းသူပြန်ရတယ်လို့မျိုးအဲ့ဒီအေဂုတ္တုဘုရင်ကသူ့ကိုဘာကိုထပ်ပေးလဲဆိုရင်ကောင်းကြီးမင်္ဂလာရွှေငွေတွေတရိษံတွေပါထပ်ပေးပြန်ရောအဲ့ထပ်ပေးတာကိုအာဗြဟံပဲရလားဆိုရင်မကဘူးဘယ်သူလဲရလဲဆိုရင်လောသလည်းအာဗြဟံရတယ်လို့ရတယ်အဲ့တော့အာဗြဟံတွားသမျှလာသမျှအားလုံးမှာလောသကပါဝင်ခဲ့ပြီးမဲ့လောသရဲ့အသက်တာမှာထူးခြားတာတစ်ခုရှိတယ်လောသရဲ့အသက်တာမှာအားနည်းတာတစ်ခုရှိတယ်အားနည်းတာလို့ပြောတဲ့အခါမှာသူ့ရဲ့ကာရိုက်တာကိုကျွန်တော်ဆိုတာမဟုတ်ဘူးတကယ်တမ်းဆိုရင်လောသရဲ့အကြောင်းနဲ့အာဗြဟံရဲ့အကြောင်းကိုပြန်နှိုင်းယှဉ်ကြည့်ရင်လောသကအာဗြဟံထက်တောင်မှလိမ္မာတယ်လောသကအာဗြဟံထက်တောင်မှယူသားသေးတယ်လောသကအာဗြဟံထက်တောင်မှဖြောက်မှတ်သေးတယ်လို့တောင်မှမက်ယူစရာရှိတယ်ဘာကြောင့်လဲဆိုရင်အာဗြဟံဆိုရင်လိန်တာရှိသေးတယ်အေဂုတ္တုရှင်ဘုရင်ကိုသူမိန်းမဖြစ်ပါလဲသူမယားပါလို့သူလိန်လဲတာတွေရှိတယ်လောသရဲ့အမှုရာထဲမှာကျွန်တော်ပြန်ကြည့်ရင်လောသကဘယ်သူမှလည်းမလိန်ဘူးဘယ်လိုပြောမလဲယဉ်ကျေးတယ်ပြူငါတယ်ကောင်းကင်တမန်တွေကိုတွေ့ရင်လည်းသူကကြိုဆိုတယ်အဝတ်ပြုတယ်ဒါတွေသူရဲ့ဇလန်ထဲမှာကျွန်တော်တို့တွေ့ရတယ်ဒါတွေကြည့်ချင်းအဖြစ်လောသရဲ့ဘဝမှာကာရိုက်တာပိုင်းဆိုင်ရာမှာသူကမယိုးသားတော့လိန်လေတာလက်ဖြားတာမရှိဘူးအာဗြဟံရဲ့ဇလန်မှာတော့မှအာဗြဟံဟာအဲ့ဒီလိုမျိုးအမာယွင်းမျိုးတွေရှိဘူးတယ်ဒါပေမဲ့ကွာခြားတာကဘာလဲဆိုရင်အာဗြဟံကဖျားစကားကိုကြားတယ်အာဗြဟံကဖျားအတန်ကိုကြားတယ်အာဗြဟံကသူမာယွင်းတယ်သူမာယွင်းခြင်းအရာတွေတွေ့ကြုံပြီးရင်ဖျားစကားအတိုင်းပဲသူကပြန်လိုက်တယ်ဖျားနောက်ကိုပဲလုံလုံလျားလျားလိုက်တယ်
Lota Gajero, do your Karaida by Sayama Gajero, Majutara, Mahota, Mamana, Mashibi me, Tubawama Gajero Bamshu, Paya Damshu. Tuma Payasa Gagu Jachimshu. Tuma Payane Gudine, Titui Jimshu. Do ye at the Taupian Jim, Payane Gudine, Dwala Jim, Mashibu, Payane Dwala de Abraham Nama to Nide, Payasa Gagu Jare Abraham net to Nide, Paya at the Nogu like the Abraham Nogu to like the Kama. Abraham Gangia the low to let Gangia. Abraham Paya Aqueka Kanzado, to let Paya Aqueka Kanzar. Abraham Poamiadlo, to let Poamiad. Tamet, to the Taramaro, Eddie Payago, Gudine, Titwida, Eddie Payane, Gudine, Petwida, Gudine, Sagapura, Gudine, Seikora, Mu, Gudine, Topiana, Mu, Gudine, Payaya Atandogo, Jabi Matwala Mu, Mashibu Surajano, Tuchaswa, Tuyar. So, do you at the time Abraham needs the Miakala Palo, Paya Aquecane Paya, Maza Chingu Abraham Kanzalo to Pebima Kanzala. The Nero, General Alon Tire, Abraham yet to say Noiri, to John Noa John de Durine, to your children, Babset Wabi Le Swing, name ye Lurari, name ye away Matera Pilare, Teresa Nimia Chuni Miapia Kama, Masamu Pilare, Miga Masamu Pilare, and Abraham got. Quapi nibu yore kama. Lotaga chechembe. Yes, be. To the coma minimu. Abraham nenira. Abraham jout to Kangiara. Abraham neta quayin. Tuboaha. Lochomu. Machine mu. Abraham neta quayin to Kangi Mingla. Yapu. Mati chabu sora to Mediu. To Tiraga. Kangi ring a miani being a caro. Oxari miani being a caro. The long Yapia season with John shooting with Yanabi. So no, Tunine Abraham Quabi Nia Melo, Giant Lebe, Dinyamatu, one Esialuma Kanzayabu, Dinyamatu, so is Yalula to Mamabu, Dinyamatu, Adaga Petanam Hobabu Lobe, to you to it. Abraham got name you Quabu Le Pioyo to got Chechembe, yes. Oh, Mapioking Gregaroma, do you say take any touching the Bilaron? Matibu, so Chechembe name you Quabu Pietuare, Lotaga, Bow Ules, Internal Alu TV Pide, Taropiai, Uyende, Kedu Pide, the need Todo ne Gomora Pegotuga, you like that, no? Bobby simply Namenia, Bobby Kimmirenia, Bobby Cigarenia, Bobby Ma, a blue biomle, Lumu, Pumpui Sayama, Bobby Ma, Pizo Menia would do. You like that. Abraham Garo, Torema Jankere, Abraham Garo, Eddie Niamabe, Janji Kere, Sure, how to know Nopama, 2 years. So, Toro ne Gomora to Piandore, 2 year meet Azune, 2 year into Ainarune, 2 year children to Piandore, Zelandema, Tuga Beniamano, Yaula, Lesun, Todo ne Gomora yet, mute the gamma, tiny do not chill. Mute the gamma, tiny do Sura, a G. Gaped. Mute the gamma. Mutego when treated to Rigo, 6 agents Saya Dologa, below Jomle, Chicha Musaya, Louis Muchicha ye Tana Kedu Mu, or Nia, Yamasu, Juatu Jikedu, Mumasu, Mute Jikedu do, Aya ship bang Saya, a tet Luji Saya, a bango roma to Yashi Dwar. So, Dodo ne Gomora Muma, to Bolonia Tion Yadwalesun, Luginia, Ayashi. Mute genia, Lauti Matuga, Balochin, Bapia lesson, position yalare, Nia yala. So I don't zelante matano tibare. Petanaga, to Yodware, Todo ne Gomoraga, but do ne sip yani the lesson, the chado shimby in the sip yani. Todo ne Gomorama, Mahamate Nangan Nanang and Shide, the Chatapama, Mahamate Linang at the Zushi, Eddie Mahamate Napua, sip yagani. Papitwale swing, Todo ne Gomora, Shimbian Pawin, and Nangan, Asuga, so Shondware. Shondwaro, Todo ne Gomora Muga Louis, Pan Kayadalo, 2 le Balochin Kaya lesson, a Pan Kaya. Todo ne Gomora Shimbian Louis, sit down ban Pitwadalo, 2 le, sit down ban in it, like Badware.
ဆိုတော့ဒီနေရာမှာအဲ့ဒီအဖြစ်ပြက်မှာဘဒူကဒီတင်းကိုကြားလဲဆိုရင်အာဗြဟံကဒီတင်းကိုလည်းကြားရောညသွင်းခြင်းပဲသူ့အိမ်မှာရှိတဲ့ကျွန်တွေကိုခေါ်ပြီးမှသူ့လောသားကိုကယ်တင်ဖို့အတွက်အဲ့ဒီညမှာပဲတွားပြီးမှစစ်တိုက်တယ်သူ့ရဲ့အဲ့ဒီတောတုံနဲ့ဂေါမရနဲ့စစ်ပြိုင်ခဲ့တဲ့ရန်သူတွေကိုအာဗြဟံကဖခင်ရဲ့ကျေးဇူးတော်ကြောင့်ဘာလို့ခဲ့လဲအောင်မြင်ခဲ့တယ်ပြန်ပြီးတိမ့်ပိုက်လာတယ်လောသားနဲ့မိသားစုကိုပြန်ပြီးကယ်လွတ်လာတယ်လို့လောသားနဲ့အတူလောသားနဲ့ဆက်ဆိုင်တဲ့အဲ့ဒီတောတုံနဲ့ဂေါမရမြို့သူမြို့သားတွေဟာအာဗြဟံအားဖြင့်ကယ်လွတ်ခြင်းခံခဲ့ရဆိုတော့အဲ့ဒီပြန်လာတဲ့လမ်းမှာလောသားကဘယ်ကိုပဲပြန်သွားနေလဲဆိုရင်သူငကိုနေခဲ့တဲ့တောတုံနဲ့ဂေါမရကိုပဲပြန်သွားနေတယ်ဆိုတော့ကျွန်တော်တို့ပြန်တွေ့ရတယ်ဆိုတော့အာဗြဟံကြောင့်ကောင်းကြီးခံရတယ်အာဗြဟံကြောင့်ကယ်လွတ်ခြင်းခံရတယ်အာဗြဟံကြောင့်သူမိသားစုပြန်ပြီးလုံခြုံရတာကိုသူသိခံစားရပေမဲ့သူဘာပြန်လုပ်လဲဆိုရင်အာဗြဟံနဲ့နောက်တစ်ခါပြန်ခွဲပြီးမှသူငကိုနေခဲ့တဲ့တောတုံနဲ့ဂေါမောရမှာပဲသူဖက်တွယ်တဲ့မြို့ကြီးပြကြီးကိုပဲသူရရှိထားတဲ့ထိုင်ကုန်သူရရှိထားတဲ့နေရာကိုပဲသူပြန်ပြီးမှအခြေချနေထိုင်တော့ကျွန်တော်တို့တွေ့ရတယ်ဆိုတော့ကာရိုက်တာဘိုင်းဆိုင်ရာမှာသူ့ဘဝမှာမာယွင်းတယ်ဆိုတဲ့အရာကျွန်တော်တို့မတွေ့ရဘူးဒီရှေ့ပိုင်းမှာလေဒါပေမဲ့သူ့ရဲ့အမားကသူ့အသက်တာမှာသူ့ရဲ့အသက်တာကိုကြဆင်းသွားစေတဲ့အမားကဘာလဲဆိုရင်သူ့ရဲ့အသက်တာကိုအဓိကကြဆင်းသွားစေတဲ့အမားကဖျားစကားကိုကိုယ်တိုင်မကြားတတ်ခြင်းဖြစ်တယ်ဖျားစကားကိုကြားတဲ့သူနားမှာနေပြီးဖျားစကားကိုသူကြားရတာရှိတယ်အာဗြဟံကိုဖျားပြောတဲ့စကားကိုသူကြားရတာရှိပေမဲ့သူ့ကိုဖျားဘာပြောတယ်လဲဆိုတာကိုသူမကြားတတ်ခြင်းအဲ့ဒါသူ့ရဲ့အသက်တာကိုကြဆင်းသွားစေတဲ့အကြောင်းရင်းအဓိကအရေးကြီးတဲ့အရာတစ်ခုဖြစ်တယ်ကိုယ်တိုင်ဖျားနဲ့မတွာလာခြင်းကိုယ်တိုင်ဖျားအတန်ကိုမကြားခြင်းဖျားကိုဘာပြောတယ်လဲဆိုတာကိုမသိခြင်းဟာဒီနေ့ယုံကြည်သူကျွန်တော်အသက်တာကိုကြဆင်းသွားစေတာဖြစ်တယ်ကျွန်တော်တို့ဟာလောတာကဲ့သို့ဖြောင့်မတ်တဲ့သူဖြစ်ကောင်းဖြစ်နိုင်ပါတယ်လောတာလိုလိမ္မာတဲ့သူကောင်းဖြစ်ကောင်းဖြစ်နိုင်တယ်လောတာလိုကိုကျင့်တရားပိုင်းဆိုင်ရာမှာကောင်းမွန်တဲ့သူကျွန်တော်တို့ဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ညီကိုမောင်တို့ဖျားအတန်ကိုကျွန်တော်တို့မကြားတတ်ရင်လောတာလိုမျိုးကျွန်တော်တို့ဆုပ်ယုပ်သွားနိုင်တယ်ဆုပ်ယုပ်ခြင်းဆိုတာကျွန်တော်တို့ဘဝထဲကိုရောက်လာနိုင်တာဖြစ်တော့ကြောင့်ကိုယ်တိုင်ဖျားအတန်ကိုကြားတတ်ဖို့လိုတယ်အာဗြဟံခေါ်လို့လိုက်လာတဲ့အာဗြဟံခေါ်လို့ဖျားလမ်းကြောင်းထဲရှိရောက်လာတဲ့အာဗြဟံကိုမိခိုခြင်းအပြင်ဖျားလမ်းကြောင်းထဲမှာသူပါဝင်ခဲ့ရပေမဲ့သူကိုယ်တိုင်အဲ့ဒီဖျားနဲ့ထိတွေ့ပေါင်းဖော်ခြင်းမရှိခဲ့ခြင်းကြောင့်သူ့အတွက်ဖျားထားတဲ့လမ်းကြောင်းဆိုတာကြီးကသူမခံစားရတော့ဘူးဒီကောင်တို့ကျွန်တော်တက်တာထဲမှာတစ်ခါတလေဖျားအတန်ကိုကြားတတ်တဲ့သူတွေကျွန်တော်နားမှာရှိပါတယ်သူတို့နဲ့ကျွန်တော်တို့ပေါင်းဖော်တဲ့အခါမှာသူတို့အားဖြင့်ကျွန်တော်တို့ကောင်းချီးမင်္ဂလာခံစားရတယ်တချို့ဖျားနဲ့တွာလာတဲ့သူတွေကျွန်တော်နားမှာရှိတယ်ကျွန်တော်တို့သူတို့နဲ့တွာလာတဲ့ပေါင်းဖော်တဲ့အခါမှာသူတို့အားဖြင့်ကျွန်တော်တို့ဖျားရဲ့အလေးအလာကိုကျွန်တော်တင်ယူခွင့်ရှိတယ်ဒါတွေဟာကောင်းပါတယ်မင်္ဂလာရှိပါတယ်ဒါပေမဲ့ကျွန်တော်တို့အသက်တာအဲ့ဒီလောက်နဲ့ပဲတွားဖို့မဟုတ်ပဲနဲ့ကျွန်တော်တို့ကိုယ်တိုင်ဖျားအတန်ကိုကြားတတ်ဖို့အရေးကြီးတယ်ကျွန်တော်တို့ကိုယ်တိုင်ဖျားနဲ့စိန်ခေါ်ဖို့အရေးကြီးတယ်ကျွန်တော်တို့ကိုယ်တိုင်ဖျားနဲ့နှပန်းလုံးဖို့အရေးကြီးတယ်ကျွန်တော်တို့ကိုယ်တိုင်ဖျားနဲ့ထိတွေ့ဖို့အသက်တာမှာအရေးကြီးတာဖြစ်တယ်ဆိုတော့အခုလောတာရဲ့အမားကနံပါတ်1ဖျားအတန်ကိုယ်တိုင်မကြားတတ်ခြင်းဖျားနဲ့ကိုယ်တိုင်မထိတွေ့မပေါင်းဖော်ခြင်းဒါပထမအမားဖြစ်ပြီးဒုတိယအမားကဘာလဲဆိုရင်ဖျားအတန်ကိုကြားတတ်တဲ့သူနဲ့သူခွဲခွာလိုက်ခြင်းဟာသူ့ရဲ့ဒုတိယအမားဖြစ်တယ်အာဗြဟံကဖျားအတန်ကိုကြားတတ်တယ်ဖျားရဲ့လမ်းကြောင်းထဲကိုသွားနေတယ်သူချွတ်ချော်သွားတဲ့အချိန်တွေရှိတယ်သူလွဲသွားတဲ့အချိန်တွေရှိတယ်ဖျားသူ့ကိုပြန်တက်မှတ်ပေးတဲ့အခါမှာသူနောင်တရတယ်ပြန်လာတယ်ဖျားရဲ့လမ်းကြောင်းထဲကိုအာဗြဟံပြန်လာတယ်သူဖျားရဲ့အကြံစီအပြင်ဘက်ကိုသူ့ရဲ့အလိုဆန္ဒကိုဦးစားပေးပြီးမှအေလျာဇာကိုမွေးစားတော့မယ်လောတာကိုပဲအမွေပေးတော့မယ်စသဖြင့်သူစိတ်ကူးစိတ်တန်းတွေနဲ့သူဖျားရဲ့အလိုလမ်းကြောင်းထဲကနေသူထွက်သွားဖို့သူဖြစ်သွားတဲ့အခြေအနေတွေရှိခဲ့ဘူးပါတယ်ဒါပေမဲ့ဖျားသူ့ကိုပြန်တက်မှတ်ပေးရင်သူပြန်ဝင်လာတယ်ဒါအာဗြဟံရဲ့ဇလံဖြစ်တယ်လောတာကကျတော့သူ့မှာမားရဲဆိုတာဘယ်လိုပြောမလဲထင်ရှားတိတာတဲ့အမှားဘာမှမရှိဘူးဒါပေမဲ့သူ့ရဲ့
Amaga, do at that would just send to us here Amaga Vale. Paya a tango machata chin a map to the low. Paya a tango chata te do ne do quequa be money tiny a map to them. Era to ye do dear ama. Paya lune quebi money. Paya lune quebi money china to ye at the diet. Do dear a map to lare. Lolosi a chinia, Abraham ne quebi mabe to volupilla swing. Nia gong yala. Abraham ne no. Abraham yet to what the Lovenham oh, Pawinjing at two tea lame. The man, Toro ne Gomora Yala Kamatuga, Abraham yet two and in it Hodovene, Muga, Muminapong, Tamamole, Muya Luigi, Muye, the G, Sarapin, Aya, she, Kedu door, and Overlobomne, a tet than Lama, Tuga, Nitaya Pokumio, Chilla get. Honaga. Lota Janduya Panwajin Kayare, Tuga, Babian Loke, Abraham Avie, Biancan Luchin Kaya be met. Dudia Achin to Tabi Quabian yo. Nakano, Abraham net to Quedwara, Abraham Jow Gongi Yara Gani to Quedwara Ku, Abraham Jow Ke Luchin Kaya be mele, Abraham net to Bian Quequa Bima, now Jane, Dodo ne Gomorama Tatuani that Ku. Natching time onto Abraham net Bamima, Quequa be Nitine. Tu badu jao Gongi ya the le, tu badu jao, ke luchin ya the le, so the Yago do. Mamimu, tu go, ke look de duga, badule. No salan siaga babio halas, Mago maza chin a john ha, down yoga ni pola. Nago maza chin john, pola down yogunga, myo gire. Dabime. A diga nago maza chin a jauha down yugam hobu. Nago maza chin jauha Gongin Buchin, Tarapia Siga, Suma Sanasia, Chimantara General, Sana the Chintema Tuya. Lord I at the Dama Nago ke luta Abraham love to Miena. The Gera Dugo ke luta Tarapia. Dugo di Janduya Lakani, Piankera, Anga Uliba, Na appear Batora. Nga uliga nga go kera dalaw be tuမြင်တယ်ဒါပေမဲ့အဲ့ဒီဦးလေးကိုမဆတဲ့ဖျားအဲ့ဒီဦးလေးကိုစွမ်းအင်ပေးတဲ့ဖျားအဲ့ဒီဦးလေးရဲ့နောက်ွယ်မှာဂျေဇုပြုနေတဲ့ထာဝရဖျားကတကယ်စစ်မှန်တဲ့ကယ်လွတ်ခြင်းကိုပေးတယ်ဆိုတော့ तू ဟိုမခံဘူး तू မသိဘူး तू မမြင်တဲ့အခါမှာ तू ငကိုနေတဲ့ဘယ်နေရာမှာပဲတော့ပြန်နေလဲဆိုရင်တော်တော်နဲ့ဂေါမောရမှာပဲတော့ပြန်နေတယ်သူရဲ့ငကိုထိုင်ခုံငကိုစီးစိမ်ငကိုချွေရံတွေနဲ့ပဲသူတော့ပြန်ပြီးမှနေထိုင်နေတယ်ဆိုတော့ကျွန်တော်တို့ဆက်ပြီးမှတွေ့ရတယ်တရက်တော့တော်တော်နဲ့ဂေါမောရကိုဖျားဖျက်ဆီးဖို့အကြောင်းဖြစ်လာတယ်အဲ့ဒီမှာအာဗြဟံစီကိုဖျားအရင်လာတယ်အာဗြဟံနဲ့နှုတ်ဆက်စကားပြောတယ်အာဗြဟံကတော်တော်နဲ့ဂေါမောရမှာရှိနေတဲ့သူ့ရဲ့သူလောသားနဲ့မိသားစုလွတ်မြောက်ဖို့အတွက်ဖျားရှိမှဂျာခံကိုစားပြုဆုတောင်းပေးနေတယ်အဲ့ဒီချိန်မှာကောင်းကင်တမန်နှစ်ပါးကလောသားတို့စီကိုသွားတယ်နောက်ဒီမှာကောင်းကင်တမန်နှစ်ပါးဖျားကဆေလို့လိုက်တယ်ဆိုတော့တွေ့ရတယ်ဖျားကိုယ်တိုင်မသွားဘူးဆိုတော့ကျွန်တော်တို့တွေ့ရတယ်ဖျားကအာဗြဟံနဲ့ကိုယ်တိုင်သွားလာခဲ့တယ်နောအေးနဲ့ကိုယ်တိုင်ထိတွေ့ပေါင်းဖော်ခဲ့တယ်အေးနောက်နဲ့ကိုယ်တိုင်သွားလာပေါင်းဖော်ခဲ့တဲ့ဖျားလောသားနဲ့ကြမှာကိုယ်တိုင်မသွားတော့ကောင်းကင်တမန်နှစ်ပါးဆေလို့လိုက်တယ်ဒါဆိုရင်ဘာပဲဖြစ်ဖြစ်ပေါ့ကေတင်ချင်းရဖို့အရေးကြီးတာပဲဘာပဲဖြစ်ဖြစ်ပေါ့စီရင်ချင်းကလွတ်ဖို့အရေးကြီးတာပဲဖျားပဲလာလာကောင်းကင်တမန်ပဲလာလာဒါအရေးမကြီးဘူးလို့ကျွန်တော်တို့တွေးမယ်ဆိုရင်တော့ဒီနေရာမှာကျွန်တော်ဆက်ပြောစရာမရှိတော့ဒါပေမဲ့ကျွန်တော်တို့ဖျားရဲ့အလေးအလာနဲ့ကျွန်တော်တို့တေချာဒီအဖြစ်အပျက်ကိုကြည့်ရင်အာဗြဟံစီကိုတော့ဖျားသခင်ကိုယ်တိုင်ထင်ရှားပြီးလောတာကိုဖျားဘာကြောက်ကိုယ်တိုင်မကယ်တယ်လေကျွန်တော်တို့ရှေ့ကအားရပဲပြန်မြင်စီခြင်းနဲ့လောတာကဖျားနဲ့ကိုယ်တိုင်မသွားတဲ့အတွက်ကိုယ်တိုင်ယဉ်နီးကျွမ်းဝင်ခြင်းမရှိတဲ့အတွက်ဖျားကလောတာကိုလည်းကိုယ်တိုင်ကြွလာပြီးကိုယ်တိုင်ထင်ရှားပြီးကိုယ်တိုင်ကယ်တင်ခြင်းဆိုတာအသက်တာထဲမှာသူ့အသက်တာထဲမှာမရှိဘူးပြောချင်တာကကျွန်တော်တို့ကိုယ်တိုင်ဖျားနဲ့တွာလာခြင်းရှိမှပဲကျွန်တော်ရဲ့ပြဿနာတွေထဲမှာကျွန်တော်တို့ရင်ဆိုင်ရတဲ့ဘေးဥပတ်တွေထဲမှာကျွန်တော်တို့တွေ့ကြုံရမယ့်အမင်္ဂလာတွေထဲမှာဖျားကကျွန်တော်တို့ကိုကိုယ်တိုင်ထင်ရှားပြီးကယ်ချင်တာဖြစ်တယ်အဲ့ဒီလိုယဉ်နီးပေါင်းဖော်ခြင်းမျိုး
ဖះကကျွန်တော်တို့ ਨੇ တိဆောက်ခြင်းနဲ့ညီကိုမောင်တို့ဒါကြောင့်ဖះစကားကိုမကြားတတ်သေးခင်တော့ဖះစကားကိုကြားတတ်တဲ့သူစီကနေကျွန်တော်တို့ခံယူဖို့လိုတယ်နားထောင်ဖို့လိုတာမှန်တယ်ဒါပေမဲ့ဖះစကားကိုကိုယ်တိုင်ကြားကိုယ်တိုင်အဲ့ဒီဖះနဲ့ဆက်ဆံပေါင်းဖော်ခြင်းကအတ္တတာမှာပို၍အရေးကြီးတယ်ဆိုတော့နားလည်ရတယ်ဖះနဲ့ကိုယ်တိုင်ပေါင်းဖော်တဲ့အာဗြဟံကိုဖះကကိုယ်တိုင်ထင်ရှားပြီးကောင်းကြီးပေးကိုယ်တိုင်ထင်ရှားပြီးကဲတင်တယ်ကိုယ်တိုင်ထင်ရှားပြီးမှမဆတယ်လို့ပဲဒီနေ့ကျွန်တော်တို့ကိုဖះကိုယ်တိုင်ထင်ရှားခြင်းတာဖြစ်တယ်ကိုယ်တိုင်မဆခြင်းတာဖြစ်တယ်ဒါပေမဲ့လောသားရဲ့အတ္တတာမှာဖះကိုယ်တိုင်ထင်ရှားလို့မရဒါကြောင့်ကောင်းကင်တမန်နှစ်ပါးပဲလွတ်လိုက်တယ်ဒီနေ့တင့်ကိုဖះကောင်းကင်တမန်တွေလွတ်ပြီးကဲခြင်းတာမဟုတ်ဘူးဖះကိုယ်တိုင်ကြွဝင်ပြီးတင့်ကိုကဲခြင်းတာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ကကောင်းကင်တမန်နဲ့ရင်ခုန်ရတာမဟုတ်ပဲနဲ့ဖះနဲ့ရင်ခုန်ဖို့အတ္တတာမှာပို့ပြီးအရေးကြီးကြောင်းနားလည်သိချင်တယ်ဆိုတော့ကောင်းကင်တမန်တွေလာတာကိုဘယ်သူကတွေ့လဲဆိုရင်လောသားကတွေ့တယ်ဘယ်မှာထိုင်ပြီးတွေ့လဲဆိုရင်မြို့တကားမှာထိုင်ပြီးမှတွေ့တယ်ဆိုတော့မြို့ထဲကိုလာတာနဲ့သူကတန်းတွေ့တဲ့အခါမှာသူချက်ချင်းပဲဘာလို့လဲခီးဥချိုပြူတယ်သူအိမ်မှာနားဖို့သူအိမ်မှာစားဖို့သူအိမ်မှာတဲဖို့သူဖိတ်ခေါ်တယ်ကျူဆိုတယ်ကောင်းကင်တမန်တွေကသူအိမ်ကိုလိုက်လာတယ်အဲ့တော့ကျွန်တော်တို့အားလုံးသိတယ်အဲ့ဒီညမှာမြို့ထဲကလူတွေကအဲ့ဒီကောင်းကင်တမန်နှစ်ပါးဧည့်သည်ကိုထုတ်ပေးဖို့လာပြီးတောင်းဆိုတယ်လောသားကအဲ့ဒီဧည့်သည်ကိုလုံးဝမထုတ်ပေးနိုင်ဘူးသူ့မှာရှိတဲ့တမီးပြိုဘယ်ယောက်ျားနဲ့မှမဆက်ဆံဘူးတည်တဲ့တမီးပြိုကိုထုတ်ပေးမယ်ဆိုရင်တော့မှအဲ့ဒီမြို့ထဲကလူတွေကလက်မခံဘူးဘယ်လောက်တောင်ဆိုးညစ်လဲဆိုရင်အဲ့ဒီဧည့်သည်ကိုပဲလိုချင်တယ်ဆိုမှအတင်းကျပ်တောင်းဆိုတဲ့အခါမှာကောင်းကင်တမန်နှစ်ပါးကသူတို့ရဲ့မျက်စိကိုကွယ်စီလိုက်တယ်ပြီးရင်လောသားနဲ့လောသားရဲ့မိသားစုကိုအဲ့ဒီမြို့ထဲကနေထွက်ဖို့တောင်ပေါ်ကိုပြေးဖို့ပြောတာအဲ့ဒီကမှာလောသားကဖင့်နှဲ့နေတယ်လောသားကဖင့်နှဲ့နေတယ်ကြာနေတယ်အဲ့ဒါကောင်းကင်တမန်ကသူ့သားသမီးတွေကိုအတင်းဆွဲထုတ်ရတယ်ကြည့်နော်စီရင်ချင်းလာတော့မယ်ကောင်းကင်တမန်တွေကတတိလဲပေးတယ်တွားရမယ်လားလွတ်မြောက်မယ်လမ်းကိုလည်းပြညွန်ပြီးသားဒါတော့မှဘာလုပ်ပြီးသားလဲသူဘာဖြစ်နေလုံးလဲဆိုဖင့်နှဲ့နေတော့မယ်ဖင့်နှဲ့တဲ့အကြောင်းရင်းကခုနကကျွန်တော်ပြောခဲ့ပြီးသူ့အထဲမှာဒီနေရာနဲ့ပတ်သက်ပြီးဒီပတ်ဝန်းကျင်နဲ့ပတ်သက်ပြီးဒီထိုင်ကုန်နဲ့ပတ်သက်ပြီးမှသူဆွဲလန်းနေတယ်ဒီအရာတွေကိုသူလက်လွတ်လိုက်ရမှာကြောက်တယ်ဒီအရာတွေကိုသူဆုံးရှုံးခံလိုက်ရမှာကြောက်တယ်အာဗြဟံနဲ့ခွဲနေနိုင်မယ်ဒီထိုင်ကုန်နဲ့တော့သူမခွဲနိုင်ဘူးဆိုတဲ့အနေအထားမျိုးဆိုတော့ဖင့်နှဲ့နေတဲ့သူမိသားစုကိုကောင်းကင်တမန်ကဆွဲထုတ်ပြီးမှကဲရတယ်တောင်ပေါ်ကိုပြေးလို့ပြောတာတော့မှသူကတောင်ပေါ်ကိုမပြေးဘူးတခြားမြို့တစ်မြို့ငယ်လေးတစ်မြို့ကိုပြေးဖို့ကောင်းကင်တမန်စီမှာအခွင့်ပြန်တောင်းတယ်စီရင်ချင်းကလွတ်ရင်တော်ပြီပေါ့တောင်ပေါ်တော့မပြေးပြရစေနဲ့တောင်ပေါ်မှာနောက်တခြားပြဿနာတစ်ခုနဲ့ကျွန်တော်တေးမှာဆိုလို့ပါဆိုပြီးမှတခြားမြို့တစ်မြို့ကိုသူတောင်းဆိုတော့အဲ့ဒါကိုကျွန်တော်တို့အဲ့ဒီအဖြစ်ပြန်မှာတွေ့ရတယ်ပြောချင်တာကကောင်းကင်တမန်အားဖြင့်ကယ်လွတ်လာတော့မှအဲ့ဒီကယ်လွတ်ခြင်းလမ်းကြောင်းကိုသူစိတ်မချနိုင်ဘူးကယ်လွတ်ခြင်းလမ်းကြောင်းကောင်းကင်တမန်ပြောတဲ့အရာကိုသူဝန်မခံနိုင်ဘူးဒါကြောင့်လေသူ့အသက်တာထဲမှာဖျားစကားပေါ်မှာစိတ်ချနိုင်ခြင်းဖျားလှုပ်ပြီးတဲ့ကယ်လွတ်ခြင်းပေါ်မှာကိုယ်တိုင်တွေ့ကြုံခံစားခြင်းမရှိတဲ့အခါမှာသူ့ရဲ့အသက်တာမှာဖျားကယ်လွတ်တာတော့မှအဲ့ဒီလွတ်တဲ့လမ်းကြောင်းကိုသူမရွေးဘဲနဲ့တခြားလမ်းကြောင်းကိုသူထပ်ရွေးပြန်သေးတယ်ဖင့်နှဲ့တဲ့ရွေးချယ်မှုအရာမှာလည်းပဲဖျားရွေးစီခြင်းတဲ့လမ်းကိုမရွေးဘဲနဲ့တခြားနေရာကိုထပ်ရွေးတယ်စီရင်ခြင်းကလွတ်ရင်တော်ပြီဘောဆိုတဲ့အခြေအနေမျိုးနဲ့သူရွေးချယ်မှုမာယွင်းခဲ့အဲ့ဒီခါမှာနောက်ပိုင်းဘာဖြစ်လာလဲကျွန်တော်အားလုံးသိပါတယ်သူသမီးဖြစ်တဲ့သမီးနှစ်ယောက်နဲ့လောသားဟာပြန်ပြီးမာယွင်းတဲ့အာမုန်နဲ့မောဘဆိုတဲ့အမျိုးနှစ်မျိုးမွေးဖွားလာခဲ့တယ်ဆိုတော့အဲ့ဒီအမျိုးနှမျိုးမွေးလာခြင်းဟာဒါဟာတနည်းအားဖြင့်ပြောရင်တော့ဘယ်လိုဖျားရဲ့အလိုတော်မဟုတ်ဘူးဖျားရဲ့နီလန်းထဲကနေဖျားရဲ့နီလန်းတော်နဲ့ရတဲ့သားသမီးမဟုတ်ပဲနဲ့ကြိမ်ချင်းခံတဲ့အမျိုးဖြစ်မွေးဖွားလာတော့ကျွန်တော်တို့တွေ့ရတယ်ပြောချင်တာကလောသားရဲ့အသက်တာမှာဒီနေ့ကိုယ်တိုင်ဖျားနဲ့မသွားလာခဲ့တဲ့အမားကနေဖျားလူနဲ့ခွဲခွာတဲ့အမားကနေသူဖြစ်လာတဲ့အရာတွေကပါလေဖျားရွေးချယ်စီခြင်းတဲ့အရာတွေသူမရွေးချယ်တတ်လာတော့ပြီးရင်သူ့ရဲ့မိသားစုထဲမှာလည်းပဲ
သူ့ရဲ့အသက်တာမှာသူ့ရဲ့မွေးရပါဖြောင့်မတ်ခြင်းတော့ရှိတယ်သူ့ရဲ့အသက်တာမှာကိုယ်တိုင်ကာရိုက်တာပိုင်းဆိုင်ရာမှာလိမ်လည်တာလက်ဖျားတာဟန်ဆောင်တာမရှိပေမဲ့ဖြောင့်မတ်မှန်ကန်အောင်သူအသက်ရှင်ပေမဲ့သူ့သားသမီးတွေကိုလည်းတောတုံနဲ့ဂေါမောရာမြို့မှာနေတဲ့အခါမှာလုံခြုံအောင်သူစောက်ရှောက်ခဲ့တယ်နော်တမြို့မှာရှိတဲ့သူတွေဘလောက်ပဲဆိုးဆိုးသူ့သမီးတွေကိုတော့အဲ့ဒီလူဆိုးတွေနဲ့မရှုပ်အောင်မရှက်အောင်သူကာကွယ်နိုင်ခဲ့တယ်ဒါသူ့ရဲ့ဘယ်လိုပြောမလဲအရင်ချင်းလို့ပြောလို့ရပါတယ်တကယ်ကောင်းတဲ့အဖေတယောက်လို့ပြောလို့ရပါတယ်ဒီလောက်ဆိုးညစ်တဲ့မြို့မှာဒီသမီးတွေကိုလုံခြုံအောင်သူထားနိုင်တဲ့ဘယ်ယောက်ျားလေးနဲ့မှမထိတွေ့နိုင်အောင်မပေါင်းဖော်အောင်မဆက်ဆံအောင်သူကာကွယ်ထိမ့်သိမ်းစောက်ရှောက်နိုင်တယ်တော်တော်လေးတော်ပါတယ်ဒါပေမဲ့သူ့ရဲ့သမီးတွေရဲ့အထဲမှာကျသွားတဲ့မျိုးစေ့ကိုတော့သူမကာကွယ်နိုင်ဘူးသူ့သမီးတွေမြင်တဲ့မြင်ကွင်းသူ့သမီးတွေကြားတဲ့စကားသူ့သမီးတွေတနေ့ကြားတဲ့အကြားအမြင်တွေဟာသူ့သမီးတွေရဲ့အထဲကိုရောက်လာတာသူမကာကွယ်နိုင်ဘူးဒီသမီးတွေကိုတခြားလူတွေမထိအောင်တော့သူကာကွယ်နိုင်ပြီမဲ့ဒီသမီးတွေရဲ့အမြင်ထဲမှာရောက်လာတဲ့မျိုးစေ့တွေကိုသူမကာကွယ်နိုင်ဘူး။ဘာကြောင့်လဲဒါတွေဘာကြောင့်ဖြစ်တယ်လဲသူအသက်တာမှာအကနဥပြန်သွားရရင်တော့ဖះနဲ့တွာလာခြင်းဆိုတာမရှိခဲ့တဲ့အခါမှာသူ့ရဲ့ကာရိုက်တာပိုင်းဆိုင်ရာမှာတော့ကောင်းနေတယ်လို့ဆိုလူအမြင်မှာကောင်းတယ်လို့ပြောလို့ရပြီမဲ့သူ့ရဲ့မိသားစုထဲမှာအဲ့ဒီကောင်းခြင်းဟာမပွားများလောက်အဲ့ဒီကောင်းခြင်းဟာသူ့မှာပဲရှိပြီးသူ့သမီးတွေထဲမှာမရှိဘူးအဲ့ဒီဖြောင့်မတ်ခြင်းကသူ့မှာပဲရှိတယ်သူ့သမီးတွေထဲမှာအဲ့ဒီဖြောင့်မတ်ခြင်းကနေရာမကျနေရာမရဘူးမျိုးစေ့မကျဘူးဆိုတာကျွန်တော်တို့တွေ့ရတယ်အာဗြဟံကကျတော့အဲ့လိုမဟုတ်ဘူးအာဗြဟံကကျတော့ဖခင်ကိုယုံကြည်စိတ်ချတတ်တယ်သူပဲယုံကြည်စိတ်ချတတ်တာမဟုတ်ဘူးသူ့ကိုဖခင်ပေးတဲ့တာဣဇက်လည်းပဲသူ့အဖေယုံတယ်လို့မျိုးယုံကြည်စိတ်ချတတ်တဲ့ဖခင်ကိုအာဗြဟံကသူ့သားဣဇက်ကိုပူဇော်မယ်လို့တောင်းပေါ်ခေါ်သွားတဲ့အခါမှာကျွန်တော်အားလုံးသိပါတယ်ထင်းစီးရစ်ကောင်ကိုပူဇော်မဲ့ထင်းစီးကိုထမ်းနိုင်တဲ့အရွယ်ရှိတဲ့ဣဇက်ဟာတောင်ပေါ်ကိုလည်းတက်ရောပြောတယ်ရစ်ကောင်ပဲမှာလဲရစ်ကောင်ပဲမှာလဲအဖေတကယ်တော့သူဟာရစ်ကောင်ဖြစ်တဲ့ထင်းစီးကိုထမ်းနေတဲ့ဒီသားကရစ်ကောင်ပဲမှာလဲလို့မေးတဲ့အခါမှာအာဗြဟံကပြောတယ်ဘုရားခင်ပြင်ဆင်လိုက်မယ်တောင်ပေါ်လဲရောက်ရောအဖေကသူ့ကိုကြိုးနဲ့တုပ်ပြီဒါဆိုရင်သဘောပေါက်ပြီသူဟာရစ်ကောင်ဆိုတော့သူသဘောပေါက်သွားပြီသူ့အဖေသူ့ကိုကြိုးနဲ့တုပ်တဲ့အချိန်မှာသူမယုံမကန်ဘူးမထွက်ပြေးဘူးအကယ်၍ဣဇက်ကထွက်ပြေးမဲ့ယုံကန်မဲ့ဆိုရင်အာဗြဟံကလိုက်မိမှာမဟုတ်ဘူးအရွယ်စဉ်းစားကြည့်အသက်ကြီးနေပြီဖြစ်တဲ့အာဗြဟံနဲ့နုပြိုလက်ဆက်အားကောင်းနေတဲ့ဣဇက်ထွက်ပြေးမဲ့ဆိုရင်အာဗြဟံဘလို့မှလိုက်ဖမ်းမိမှာမဟုတ်ဘူးဒါဆိုရင်အာဗြဟံဖမ်းတာကိုဣဇက်ကငြိမ်ငြိမ်လေးခံတယ်အာဗြဟံကဓာတ်နဲ့ရွယ်တာကျိုးနဲ့တုပ်တာအာဗြဟံကရစ်ပလင်ပေါ်သူ့ကိုမတင်တဲ့နေရာမှာတော့မှဣဇက်ကကျွန်တော်ထင်တယ်သူ့အတူတက်သွားလိမ့်မယ်နဲ့အာဗြဟံကအဲ့ဒီအရွယ်ကိုချီနိုင်ပါဦးမလားမသိဘူးမချီနိုင်တော့ဒါဆိုသူ့ဟာသူကျိုးတုပ်ပြီးမှသူ့ဖေတုပ်ထားတဲ့ကျိုးအတိုင်းပဲသူကိုယ်တိုင်ရွေးချယ်ဆုံးဖြတ်ပြီးမှတက်သွားမှာဖြစ်တယ်ပြောချင်တာကဣဇက်ကသူ့အဖေစိတ်ချတဲ့ဖခင်ကိုသူလည်းစိတ်ချတယ်အာဗြဟံကဖခင်ကိုဖခင်ရဲ့ဂတိတော်ကိုဆွဲလန်းပြီးအဲ့ဒီဂတိတော်အတိုင်းတက်နိုင်တဲ့ဖခင်ကိုအာဗြဟံစိတ်ချဝန်ခံတယ်လို့မျိုးဣဇက်ကလည်းပဲအဲ့ဒီဖခင်ကိုစိတ်ချပြီးမှငြိမ်ဝတ်စွာနဲ့ရစ်ပလင်ပေါ်တက်သွားတာကိုကျွန်တော်တို့အဲ့ဒီဖြစ်ဖြစ်မှာတွေ့ရတယ်ဒါဆိုရင်ဣဇက်ထဲမှာယုံကြည်ခြင်းရှိတယ်ဘာယုံတယ်လဲဖခင်ကိုဖခင်အတိုင်းယုံတတ်တဲ့ယုံကြည်ခြင်းဖြစ်တယ်သူ့ဖေယုံတယ်လို့သူယုံတတ်တာဘာကြောင့်လဲသူ့အဖေရဲ့ယုံကြည်ခြင်းကသူ့အထဲမှာမျိုးစေ့ကြတယ်ညီကောင်မောင်တို့လောကမှာရှိတဲ့ဖြောက်မှတ်ခြင်းကသူ့သမီးတွေထဲကိုမျိုးစေ့မကြသူ့သမီးတွေထဲကိုမျိုးစေ့ကြတာကတောတုံရဲ့မျိုးစေ့ဂေါမောရာရဲ့မျိုးစေ့နတ်ဆိုးရဲ့မျိုးစေ့အဲ့ဒီမျိုးစေ့တွေပဲသူ့သမီးတွေထဲကိုမျိုးစေ့ကြတော့စီရင်ခြင်းကလွတ်ပေမဲ့သူ့အဖေနဲ့ပြန်မာယွင်းတယ်ဆိုတဲ့အရာဒီသူတို့စိတ်နှလုံးထဲမှာကြလာတဲ့တောတုံနဲ့ဂေါမောရာရဲ့မျိုးစေ့ကြောက်ပဲသူ့အဖေနဲ့သူတို့ပြန်ပြီးမှမာယွင်းပြီးမှဒီနေ့သူတို့မိသားစုဟာဘာဖြစ်သွားလဲဆိုရင်ဘယ်လိုပြောမလဲ
မိုင်းအရာကြည့်မယ်ပြောဖះရဲ့လမ်းကြောင်းအရာကြည့်မယ်ပြောသူတို့ဟာအမင်္ဂလာဖက်ကိုပဲဥတီပြီးမှကြာဆင်းသွားတော့ကျွန်တော်တို့တွေ့ရတယ်ဒီနေ့ကျွန်တော်တို့အသက်တာကိုကျွန်တော်တို့ဒီအဖြစ်အပျက်တွေကနေသင်ခန်းစာယူခြင်းနဲ့ကျွန်တော်တို့ကိုစစ်ကြောဖို့ဖြစ်တယ်ကျွန်တော်တို့ဖះအတန်ကိုကြားတတ်ဖို့လိုတယ်မကြားတတ်သေးရင်တော့ဖះအတန်ကိုကြားတဲ့သူနားမှာကျွန်တော်တို့နေဖို့လိုတယ်ဖះအတန်ကိုကြားတဲ့သူနားမှာနေပြီးရတဲ့ကောင်းကြီးဖះရဲ့စကားကိုကျွန်တော်တို့နားထောင်ဖို့လိုသလိုကျွန်တော်တို့ကိုယ်တိုင်လည်းဖះနဲ့ထိတွေ့ပေါင်းဖော်ဆက်ဆံနှစ်ပန်းလုံးမွေ့လျော်နေဖို့အသက်တာမှာအရေးကြီးတယ်ဒါမှပဲကျွန်တော်တို့ရဲ့ရွေးချယ်ဆုံးဖြတ်မှုတွေဟာမှန်ကန်လာမယ်ကျွန်တော်တို့ဟာဒီနေ့လောတာလိုမျိုးထိုင်ကုန်နေရာတွေတက်တာတဲ့နေရာတွေနာမည်ကြီးမဲ့နေရာတွေကိုကျွန်တော်တို့ရွေးချယ်တာထက်ကျွန်တော်တို့ဘာကိုရွေးဖို့လို့လဲဆိုရင်ဖះလူနဲ့တွာလာခြင်းကိုရွေးချယ်ဖို့လိုတယ်ဖះနဲ့တွာလာခြင်းကိုကျွန်တော်တို့ရွေးချယ်ဖို့လိုတယ်ဒါမှကျွန်တော်တို့အသက်တာဟာမင်္ဂလာရှိခြင်းဘက်ကိုတိုးပွားလာမယ်ကျွန်တော်တို့မိသားစုဟာဖះရဲ့ပြုပြင်ခြင်းနဲ့ဖះရဲ့လမ်းကြောင်းထဲမှာတိုးပွားလာမယ်ဆိုတာကိုဒီအကြောင်းအရာထဲကနေကျွန်တော်တို့တွေ့မြင်ခွန်အားယူရတာဖြစ်တယ်ဒါကြောင့်ဖះနဲ့ကိုယ်တိုင်တွားလာပါဖះတင့်အသက်တာထဲမှာကိုယ်တိုင်ထင်ရှားခြင်းတယ်เนาะဒီစကားလုံးလေးနဲ့အားပေးခြင်းနဲ့ကိုယ်တိုင်တွားလာရင်ဖះကိုယ်တိုင်ထင်ရှားမယ်ဖះနဲ့ကိုယ်တိုင်ပေါင်းဖော်ရင်ဖះကိုယ်တိုင်ကြွလာမယ်ဖះနဲ့ကိုယ်တိုင်ထိတွေ့ရင်ဖះကိုယ်တိုင်တင့်အထဲမှာအလုပ်လုပ်ပြီးမှတဲ့အားဖြင့်ဖះဘုံကိုဖះထင်ရှားစေမှာဖြစ်တယ်ကောင်းကင်တမန်တွေတင့်စီကိုရောက်လာလို့မပြောပါနဲ့ကောင်းကင်တမန်တွေတင့်ကိုကဲလာကဲတာမပြောပါနဲ့ကောင်းကင်တမန်တွေအားဖြင့်ဖះတင့်အသက်တာထဲမှာအလုပ်လုပ်ရတယ်ဆိုတာအဲ့ဒီအမှုရာနဲ့ကျွန်တော်တို့ဂျေနတ်နေဖို့မဟုတ်ဘူးဖះကိုယ်တိုင်ကိုကျွန်တော်တို့မွေ့လျော်ဖို့နဲ့ဖះကိုယ်တိုင်ကိုကျွန်တော်တို့အသက်တာထဲမှာတွေ့ကြုံခံစားဖို့ညီကောင်မောင်အားလုံးကိုဝေငှပါတယ်အရောက်ချင်းစီတိုင်းနှုတ်ကပတ်တော်အားဖြင့်ဘုရားသခင်ရဲ့ဖွင့်ပြသွန်သင်ခြင်းနဲ့အလင်းခံစားရရှိပါစေအာမင်